ကျွန်တော်အချိန်ကိုသင်ကန်းစာယူပြီးတော့တဦးချင်းစီကနေကိုဗစ်-19ဒုတိယလှိုင်းကိုကာကွယ်ကြဖို့ပညာရှင်တွေနဲ့လှည့်တော်ကိုယ်စားလှယ်တွေကတိုက်တွန်းပါတယ်ထောက်ဝေအောင်သတင်းပေးပို့ထားပါရှင်။ဒါရီနာရီခလာရီမနိုင်ငံမှာပြည်တွင်းကူးစက်မှုကိုပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကစလို့ရခိုင်ပြည်နယ်ပစ်စစ်တွေမြို့မှာပြန်လည်တွေ့ရှိခဲ့တာပါလက်ရှိမှာဆိုရင်တော့ပြည်တွင်းကူးစက်မှုပြန်လည်တ
ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေလမ်းညွှန်ချက်တွေကိုပြည်သူတွေတိတိကျကျလိုက်နာကျင်းတာအကောင်းဆုံးကာကွယ်ရင်းဖြစ်တယ်လို့ဒေါက်တာကျော်မြင့်နိုင်ကဆိုပါတယ်ဒီလိုလေဟိုကျောင်းဝဲကျောင်းဝဲပြည်သူဒါနောက်ထပ်လည်းကျောင်းဝါးရာတွေလည်းရှိတယ်အဲ့ဒီအတွက်လည်းဟိုဒီထက်ပိုပြီးတော့လည်းပြင်ဆင်ထားတာများလည်းဒါရှာရေးပိုင်းကလည်းအကုန်လုံးဟိုကထားဝစီလိုများတော့လည်းလုံဆောင်ပေးနေကြပါပြီလုပ
ကျန်နေသည်ဟိုသူချာချာအလေးနဲ့ဖြူဖြူပြီးလိုက်နာဖို့ဖဲရလေးတော့တိုက်တွန်းရပါတယ်ပထမအကြိမ်ပြည်တွင်းကူးစက်မှုတော့ကဘာသာရေးခဏတစ်ခုကနေစတင်ပြီးလူများပြားကိုကူးစက်စေခဲ့တာကြောင့်ပြည်သူတွေအနေနဲ့ခေါင်းဆောင်တင်ကြဖို့လူတော့ကူးစက်လေးတွေကတိုက်တွန်းကြပါတယ်ဆိုရင်မှာအများမထိတ်နိုင်ပါနဲ့ဘဝကျတော့လေနောက်တစ်ခါကျတော့ကြိုတင်ကာကွယ်ပါကျမ်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်
ရှိတဲ့နေရာတွေကိုတော့အတက်နိုင်ဆုံးရှောင်ဖို့လိုတယ်နောက်တစ်ခုကထရစ်နိုင်လို့ရအောင်အဲဒီရဲ့စုံစမ်းပြီးတော့ဆရာတို့ကျောင်းထဲကျောင်းထဲဆက်ဆက်တဲ့ဟာမျိုးလိုက်လို့ရအောင်လို့ဆရာတို့ကဟိုကိုနဲ့ကိုပတ်ဝန်းကျင်မှာဆက်ဆက်မှုမရှိတဲ့သိရင်းနေနေလို့ဆရာတို့ကတက်နိုင်များဆရာတို့မဆက်ဆက်မှုလိုတယ်အဲကြောင့်လဲဆိုတော့ဒီယောဂါဘလို့မှဆရာတို့ဟိုမြင်နိုင်စွမ်းမရှိတဲ့ခါကြတ
ဒီနေ့ကျွန်တော်တို့ရဲ့ဒီဇိုင်းအနေထားကိုရောက်ရှိနေတယ်။၆ရက်နေ့နောက်ပိုင်းပြန်လာတဲ့သူတွေကကွာရန်တင်းစင်တာတွေကိုပို့ဆောင်ထားပြီဖြစ်လို့၆ရက်နေ့ရှေးပိုင်းပြန်လာတဲ့သူတွေကိုလည်းလိုင်လံစစ်ဆေးနေတယ်လို့ရုံတိုင်းဒေသကြီးတို့တော်ကိုယ်စားလှယ်တွေကပြောပါတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ်ဒီဗျူလူနာ၆ရက်နေပါရှိနေပြီဖြစ်ပြီးဒေဆုံးသူကတော့၆ဦးရှိပါတယ်ကျ